ဲ့ကိုယ်ကိုစကလုံးတွေကသာထိန်းချုပ်နိုင်မယ်ဆိုလို့ရှိရင်တော့မှတ်ထားရမှာတစ်ခုကလူတိုင်းကကိုယ်ကိုထိန်းချုပ်နိုင်ပါလိမ့်မယ်ဒီတော့လူတွေပြောလာတဲ့စကလုံးတွေအပေါ်မှာအသေးအတန်မခံစားပါနဲ့လူတွေပြောလာတဲ့စကလုံးတွေအပေါ်မှာတုံ့ပြန်နေဖို့ကြိုးစားမနေပါနဲ့ရှင်းပြများတယ်ပါ